ញ៉ាំយីមြန်မာပြီးတော့လူသားချိုးပြူတော့မြောက်ပင်ကူမင်္ဂလာပါသူတို့အပပရိသတ်ကြီးဒီတစ်ပတ်အတွက်တော့ချက်ဆက်ဖွဲ့အမှုရာလေးတွေနဲ့ញ៉ាំယီမြန်မြောက်မျိုးနွယ်တစ်ခုကြောင့်ပြောပြပေးသွားမှာပဲဖြစ်ပါတယ်သူတို့ဟာတင်းငယ်ပြီးတော့တစ်ပင်ပေါ်မှာနေတဲ့မြောက်မျိုးစားလေးတွေဖြစ်ကတတိယမျိုးတဲဥသာစားသုံးကြပါတယ်သူတို့ရဲ့မျိုးရင်းကတော့အတလစ်ပဲဖြစ်ပြီးတော့လူတွေကတော့သူတို့ကိုစ
ဲ့ primate တွေလည်းဖြစ်ကြပါသေးတယ်။ဘယ်ပင်ကူတွေကိုချက်စဖွဲ့ကောင်းလို့လည်းမဟုတ်ပဲနဲ့လူတွေနဲ့တူညီတဲ့အပြုမှုတချို့ရှိတာကြောင့်လည်းသူတို့ကိုညံရည်မြင့် primate တွေဖြစ်နေတတ်မှတ်ထားကြတာပါ။သူတို့ဟာတစ်ကောင်နဲ့တစ်ကောင်အမီးနဲ့ရစ်ပတ်ပွေးဖက်ထားတတ်ကြသလိုကာလကြာခွဲခွာပြီးပြန်လည်ဆုံတွေ့ကြတဲ့ခါမှာလည်းပွေးဖက်နှုတ်ဆက်တတ်တဲ့အမူအကျင့်လေးတွေရှိနေပါတယ်။ဒါ့အပြင်သူတို့မှာမတူညီတဲ့အတန်တွက်တွေနဲ့ပြောဆိုကြတဲ့ဘာသာစကားတခုလည်းရှိနေပါသေးတယ်။2006ခုနှစ်ကပြုလုပ်ခဲ့တဲ့သုတေသနတခုမှာတော့ရောက်ပင့်ကူတွေဟာလူသားမဟုတ်တဲ့ချားပရိုက်မိတ်တွေထဲမှာညံရီအမြင့်ဆုံးဖြစ်နေတတရချိတ်ခဲ့ပါတယ်။ဒါဟာအမေရိကတိုက်မှာရှိတဲ့မြောက်တွေထဲမှာတော့ထပ်ထပ်မြက်မြက်ရှိတဲ့မျိုးစိတ်တခုလို့ဆိုရမှာပဲဖြစ်ပါတယ်။ညံရီကိုပြောပြပြီဆိုတော့ခွန်အားဘက်ကြည့်မယ်ဆိုရင်လည်းရောက်ပင့်ကူတွေဟာပုံမှန်မြောက်တွေထက်ရှည်လျားသေးတွယ်ပြီးတော့ခွန်အားပြေဝတဲ့လက်ချောင်းခြေချောင်းတွေကိုပိုင်ဆိုင်ထားပါတယ်။ဒီလက်တွေခြေတွေကိုအားကိုးပြီးတော့တစ်ပင်တစ်ပင်ကနေတစ်ပင်ကိုလွှဲခိုပြီးသွားတတ်ကြပါတယ်။ဒါတည်းမကသေးပဲနဲ့ရှည်လျားပြီးတော့ခိုင်မြဲတဲ့အမီးတစ်ချောင်းလည်းသူတို့ကမှရှိနေပါသေးတယ်။သူတို့ဟာအဲ့ဒီအမီးနဲ့တစ်ပင်မှာရစ်ပတ်ပြီးတော့ဇောက်ထိုးနေတာကပင့်ကူနဲ့တူနေတဲ့အတွက်ကြောင့်သူတို့ကိုမြောက်ပင့်ကူလို့ခေါ်ဆိုကြခြင်းပဲဖြစ်ပါတယ်။မြောက်ပင့်ကူတွေဟာလူသားကိုအချိုးပြုတဲ့မြောက်မျိုးနွယ်တစ်ခုလည်းဖြစ်နေပါသေးတယ်။သူတို့ဟာတတိယအဓိကစားသုံးတဲ့အတွက်တဆိတ်တွေကိုတော်ရင်းနေရာနဲ့ပို့ဆောင်ပေးနေသူတွေလည်းဖြစ်နေကြပါတယ်။ဒါ့အပြင်သူတို့ရဲ့အစာချေစနစ်ကတဆိတ်တွေရဲ့ပြင်ပအခွန်မှာကိုနူးညံ့ပျော်ပြောင်းစေတဲ့အတွက်ကြောင့်အစာဟောင်းကိုဆွတ်တဲ့အခါမှာအလွယ်တကူအပင်ပြန်ပေါက်စေပြန်ပါသေးတယ်။ဒီချက်ကအညောင်ပေါက်ဖို့ခက်ခဲနေတဲ့အချို့အပင်မျိုးစိတ်တွေအတွက်အရန်အထောက်ကူဖြစ်ပါတယ်။ဒါ့အပြင်သူတို့ရဲ့အစာဟောင်းတွေကလည်းတော်ရင်းမျိုးစာကိုကောင်းစွာဖြည့်ထွန်းစေကြောင်းသုတေသနအဖွဲ့အစည်းချုပ်ကထောက်ခံထားပါတယ်။ဒီလိုချစ်ဖွဲ့ကောင်းတဲ့အမူအကျင့်လေးတွေနဲ့မြောက်ပင့်ကူတွေမှာမျိုးစိတ်ခုနှစ်ခုထိရှိပါတယ်။မြန်မဲမြောက်ပင့်ကူမယ်။ဦးကောင်းညိုမြောက်ပင့်ကူ၊ဂျော့ဖွာမြောက်ပင့်ကူ၊ဂီယာနာမြောက်ပင့်ကူ၊မြောက်ပင့်ကူညို၊ဘိုက်ဖြူမြောက်ပင့်ကူနဲ့ပါဖြူမြောက်ပင့်ကူတို့ပဲဖြစ်ကြပါတယ်။ဂီယာနာမြောက်ပင့်ကူကလွဲပြီးတော့ကျန်တဲ့မျိုးစိတ်အားလုံးတို့ဟာမျိုးတုံးပျက်စီးရောမဲ့အနေနဲ့ရင်ဆိုင်နေရပါတယ်။ဂီယာနာလည်းမျိုးတုံးပျက်စီးလို့တည်းမပါသေးပေမဲ့သူလည်းအကောင်ကြီးတော်တော်လေးနဲပါနေပြီးတော့စိုးဝင်ရတဲ့အခြေအနေထဲမှာရောက်ရှိလို့နေပါပြီ။မြောက်ပင့်ကူအကောင်ကြီးအတွက်ဘလောက်ရှိလဲဆိုတာတော့ဘသူမှတော့တိတိပပမသိကြပါဘူး။သူတို့ဟာတတော်နဲ့ကျေပြန့်စွာနေထိုင်တတ်ကြတဲ့အပြင်မြောက်ပင့်ကူတည်တံ့ကိုအခြေတဝင်းနဲ့သူတည်တနာလှုပ်ဆောင်မဲ့အဖွဲ့အစည်းတွေမရှိတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်။ပညာရှင်တွေကတော့ဦးကောင်းညိုမြောက်ပင့်ကူအကောင်250ဝန်းကျင်ခန့်သာတတော်တွေရဲ့မှာရှင်သန်နေနိုင်ကြောင်းယူဆထားကြပါတယ်။ကျန်တဲ့မြောက်ပင့်ကူမျိုးစိတ်တွေကတော့ဒီနေ့ထိသိချာမီတွေ့နိုင်သေးပါဘူး။ဒါပြင်တရားမဝင်တိရစ္ဆာန်ကုသရောင်းဝယ်ရေးမှာမြောက်ပင့်ကူတွေဟာလည်းမကြာခဏရောင်းစားခံရတဲ့မှာပါနေပါသေးတယ်။မြောက်ပင့်ကူတွေဟာတရားမဝင်ကုန်ကူးခံရခြင်း၊အမဲလိုက်ခံရခြင်း၊တစ်တော်ရင်းဆိုင်ခင်းတွေတိုးလာခြင်းနဲ့ကျင်းလေကျဆားရဆက်ချက်မြေတွေယောပါလာခြင်းတို့ကြောင့်တစ်နေ့တခြားနှဲပါလာနေပါတယ်။ဒါပြင်သူတို့ရဲ့တားပေါက်နှုံးကလည်းအရန်နှေးပါတယ်။နှစ်နှစ်မှ၅နှစ်တာကာလအတွင်းမှာတစ်ချိန်သာတားပေါက်တဲ့အတွက်ကြောင့်သူတို့ရဲ့အကောင်ရည်ကိုထိန်းထားဖို့ရလွန်စွာမှခက်ခဲလှပါတယ်။အီကွေဒေါ်နိုင်ငံမှာဆိုရင် Rainforest Trust ဖွဲ့စည်းနေဒေသခံထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့တွေပေါင်းစည်းပြီးတော့တစ်တော့အေကာ1929အေကာတီကိုဥကောင်းညိုမြောက်ပင့်ကူတွေအတွက်စကြက် area ဖြစ်နေဘေးမဲ့ဇုံကန့်တက်ပေးထားကြောင်းလည်းသိရှိရပါတယ်။ဒီဘက်ကျွန်တော်ပြောပြပေးခဲ့တာကတော့ငြိမ်းမြမပြီးတော့ချစ်ဖို့ကောင်းတာမကပဲနဲ့လူသားချိုးပြုတဲ့မြောက်ပင့်ကူအကြောင်းလေးတွေပဲဖြစ်ပါတယ်။ဒီအကြောင်းလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင် Like and Share ပြုလုပ်ပေးသွားလို့ရသလိုနောက်ပတ်တွင်မှာပြောပြစီခြင်းတဲ့အကြောင်းအရာလေးတွေရှိလို့ရှိရင်လည်း comment box မှာမှတ်ချက်ရေးသွားလို့ရပါတယ်။အားလုံးကျေးဇူးများအကြီးတင်ပါတယ်။